င်္ဂလာပါခင်ဗျာနမောတေကာရာပြန်တင်ဆက်ပေးလိုက်ပါရခင်ဗျာနမောတေကာရာဒုက္ခဝင်ကဘာနဲ့လွတ်မြောက်စေနိုင်တဲ့အစွမ်းတက်ကာရာပဲဖြစ်ပါရခင်ဗျာတောင်းထားတဲ့မိတ်ဆွေလေးတူတွေမျှဝင်တက်ဆက်ပေးနေကျွန်တော်မိတ်ဆွေတွေညူကမောင်နှမတွေခொနှစ်သားသမီးတွေအားလုံးပဲအသုံးလို့ရင်အသုံးချလို့ရအောင်ကျွန်တော်ပြန်လည်မျှဝင်တက်ဆက်ပေးခြင်းပဲဖြစ်ပါရခင်ဗျာနမောတေကာရာဒုက္ခဝင်ကဘာနဲ့လွတ်မြောက်စေနိုင်တဲ့အခက်ခဲအကျက်တဲတွေကိုကျော်လွှားစေနိုင်တဲ့မိတ်ဆွေတို့မှရှိတဲ့ခက်ခဲတွေဘလောက်ကြီးပဲကြီးကြီးဘလောက်ပဲတည်တည်ကျော်လွှားစေနိုင်တဲ့အခက်ခဲအကျက်တဲတွေဒုက္ခဝင်ကဘာတွေလွတ်မြောက်စေနိုင်တဲ့အစွမ်းတက်ကာရာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မကျွန်တော်မိတ်ဆွေတွေမနှက်ပိုင်း28ခေါက်ညအိမ်ရမကနီ28ခေါက်ရုပ်ဖွဲ့ပွားများပါနပတတီဆက်တိုက်ရုပ်ဖောက်ပွားများလို့ရှင်ကျွန်တော်တို့ရဲ့ဒုက္ခဒုက္ခတွေကနေကင်းလို့စေနိုင်တဲ့အခက်ခဲအကျက်တဲတွေကိုလွတ်မြောက်စေနိုင်တဲ့ကုညီဆောင်မမဲ့သူတွေပေါ်လာတဲ့လွတ်စရာလွတ်အကြောင်းတွေဘေးကင်းရာကင်းအကြောင်းတွေပေါ်လာတဲ့အဆင်ပြေစရာပြေစရာအကြောင်းတွေပေါ်ပေါက်လာစေလမ်းစားတွေပွင့်လာတယ်နော်အဆွမ်းထက်တဲ့ကာရာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ယူရမယ့်ကာရာတော်ကြီးကတော့နမောတေကာရာတော့နမောတေဗုဒ္ဓဝိရထုဝိပမုတ်တော်တိတမတိတမထပဏိပနောတမိတတမေတရဏံဘဝတထာဂတံအရဟံတံစန္ဒီမာတရဏံဂတောယာဟုစန္တံပမုတ်စံတုဘုဒ္ဓောလောကနုကံပကကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပြုမယ်ခင်ဗျာနမောတေဗုဒ္ဓဝိရထုဝိပမုတ်တော်တိတပတိတမထပဏိပနောတမိတတမေတရဏံဘဝတထာဂတံအရဟံတံစန္ဒီမာတရဏံဂတောရာဟုစန္တံပမုတ်စံတုဘုဒ္ဓောလောကနုကပ္ပကကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးရမယ်ခင်ဗျာနမောတေဗုဒ္ဓဝိရထုဝိပမုတ်တော်တိတပတိတမန္တာပဏိပနောတမိတတမေတရဏံဘဝတထာဂတံအရဟံတံစန္ဒီမာတရဏံဂတောရာဟုစန္တံပမုတ်စံတုဘုဒ္ဓောလောကနုကံပတ်ကပဲဖြစ်ပါတယ်ခမညာဟုတ်ကဲ့အနတ္တိပါရိယတော်ဝီရကြီးမြတ်သောလုံးလရှိတော်မူထသောဗုဒ္ဓမြတ်စွာဘုရားတေအရှင်ဘုရားနမောရှိကိုခြင်းသည်အတုဖြစ်ပါစေတည်းတပတ္တိခတ်သိန်းကုန်သောအနောင်ဖွဲ့အနောက်ဆက်တို့မှဝိပမုတ်တော်ကင်းလွတ်သည့်အတိဖြစ်တော်မူ၏အဟံတပိတော်သည်သမထပဏိပနောအချင်းချက်သို့ရောက်၍နေသည့်အတ္တမိန်ဖြစ်ပါ၏တတမိန်ထိုတပည့်တော်ဤတရဏံကိုကိုရာတိဘဝဖြစ်တော်မူပါမြေတော်မူပါဗျာအရဟံတံပူဇော်ထုခိုင်းတော်မူထက်သောတထာဂဏံငါဘုရားကိုစန္ဒီမှာလာနတ်သားသည်တရဏံကိုကိုရာဟု၍ကတော်မိဝဲစိကတ်လေပြီးခါယာဟုမိသောအသူရိနဲ့တွန်တင်သည့်ဆစန္ဒံလနတ်သားကိုပမုတ်စံသူယခုမြန်စွာလွတ်လိုက်ပါတော့ပမုတ်ဗုဒ္ဓဖျားရှင်တို့သည်လောကနုကံပတ်ကတတဝလောကကိုဆောက်ရှောက်ကယ်တင်တော်မူကုန်၏ကျွန်တော်တို့ဒီကားတော်ပါပေါ့နော်အခက်ခဲအကျက်တဲတွေအချုံနောင်တွေရနေပြီးတော့ကင်းလွတ်စေနိုင်တယ်ဘာလို့လို့ဘာကိုင်းမှမသိဘူးဆိုတဲ့မိတ်ဆွေတွေအတွက်ဒီကားတော်ကိုရွတ်ဖို့ပွားများနိုင်ပါ रे ခင်ဗျာဒီနေရာမှာကျွန်တော်တို့နေကိုယ့်ရဲ့နာမည်ကိုကိုယ့်ရဲ့ခက်ခဲဖြစ်နေတဲ့အခါကိုယ့်ရဲ့နာမည်ကိုထည့်ယူလို့ရပါတယ်ကျွန်တော်တို့စန္ဒီမာနေရာမှာကိုယ့်ရဲ့နာမည်ကိုထည့်ယူလို့ရတယ်ဟုတ်ကဲ့ကျွန်တော်ဥမာထည့်ယူပြပါမယ်နမောတေဗုဒ္ဓဝိရထုဝိပမုတ်တော်တိတပတိတမန္တာပဏိပနောတမိတတမေတရဏံဘဝတထာဂတံအရဟံတံစန္ဒီမာဆိုတဲ့နေရာမှာကိုယ့်ရဲ့နာမည်ကိုထည့်ယူလို့ရပါတယ်စန္ဒီမာညမှာကိုယ်နာမည်ထည့်ယူလို့ရပါတယ်စန္ဒီမာတရဏံဂတောရာဟုစန္တံပမုတ်စံတုဗုဒ္ဓလောကနုကံပတ်ကပဲဖြစ်ပါတယ်ခမညာဟောကဲ့ကြည့်ရှုနာစင်ပြည့်တဲ့အတွက်အားလုံးထူးကြီးစုတင်ပါတယ်မိတ်ဆွေအားလုံးပဲအခက်ခဲအကျက်တဲတွေရနေလွတ်မြောက်နိုင်ကြပါစေဒုက္ခဝင်ကဘာနေကင်းလွတ်နိုင်ကြပါစေစိတ်ချမ်းသာကိုယ်ချမ်းမာရှိကြပါစေခမညာ